ဖီဝီတီဝီသတင်းလာစင်ကိုဆက်ပြီးတော့ထုတ်လင်းပေးနေပါတယ်။အခုတစ်ပတ်အတွင်းအားကစားသတင်းတွေကိုတော့ကိုရဲနိုင်ကစူးစီးတင်ဆက်ထားပါတယ်ရှင်။မင်္ဂလာပါကျွန်တော်ရနိုင်ပါ။ VOE ရဲ့တစ်ပတ်အတွင်းအားကစားသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ England Premier League မှာတော့ Arsenal က Manchester United ကိုအနိုင်ရပြီးတော့ Champions League ဝင်ခွင့်ရဖို့အတွက်အကြိမ်နဲ့ဖြစ်နေကြပါတယ်။American မျိုးမီဘောလုံးအသင်းကတော့ကမ္ဘာဖလားကျင်းပဖို့သုံးလအလိုမှာပဲ American ဘောလုံးဖွဲ့ချုပ်ကိုတရားစွဲလိုက်ပါတယ်။ရုရှားပြည်ခုံပြအကစားသမားတွေကိုနိုင်ငံကအကစားပြိုင်ပွဲတွေဝင်ခွင့်မပေးဘဲဆက်ပြီးတော့တားမြစ်သွားမှာဖြစ်တယ်လို့နိုင်ငံကပြည်ခုံပြအဖွဲ့ချုပ် IAF ကပြောကြားလိုက်ပါတယ်။ဒီလိုတစ်ပတ်အတွင်းအကစားသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ။ဒီတစ်ပတ်အင်္ဂလန်ပရီးမီးယားလိဂ်မှာတော့ဇယားထိတ်က Man City နဲ့ Liverpool အသင်းနဲ့နိုင်ရပြီးတော့ Manchester United ကတော့ Arsenal ကိုရှုံးပြီးတော့ပထမဆုံးရှုံးပွဲနဲ့တွေ့သွားပါတယ်။Man City က Watford နဲ့ပွဲမှာ England တောင်ပံတိုက်စစ်မှု Sterling ရဲ့ hat-trick နဲ့ Man City ကနိုင်သွားပြီးတော့ Liverpool ကလည်း Burnley ကိုနောက်ကနေလိုက်ကစားပြီးတော့၄ဂိုးနှစ်ဂိုးနဲ့နိုင်ပါတယ်။ဒါကြောင့်ဇယားထိတ်က Man City နဲ့ Liverpool နှစ်သင်းကတော့54မှ83မှတ်နဲ့ Champion ဖြစ်ဖို့အတွက်အကျိန်းနဲ့ဖြစ်နေကြပါတယ်။ဒီနေ့မှာပဲ Tottenham ကလည်းဒီတစ်ပတ်မှာ Southampton ကို၄ဂိုးတစ်ဂိုးနဲ့ရှုံးသွားတဲ့အတွက်ဇယားထိတ်ကအသင်းအနေနဲ့ပို့ပြီးတော့အမှတ်ပြတ်သွားခဲ့ပါတယ်။ဒီတစ်ပတ်မှာတော့ Arsenal နဲ့ Manchester United တို့ Arsenal ရဲ့ Emery ကွဲမှာတွေ့ခဲ့ကြပြီးတော့ Arsenal က2ဂိုးကိုမရှိနဲ့နိုင်သွားပါတယ်။ Arsenal အတွက်ဂိုးတွေကိုတော့ Xhaka နဲ့ Aubameyang တို့ကသွင်းပေးခဲ့တာပါ။ဒါကြောင့် Manchester United အသင်းဟာယာယီနည်းပြတဲ့ Solskjaer လက်ထက်မှာ Premier League မှာပထမဆုံးရှုံးပွဲနဲ့ရင်ဆိုင်လိုက်ရပါတယ်။ Arsenal ကိုရှုံးသွားတာနဲ့ပတ်သက်ပြီး Solskjaer ပြောတာကတော့ You have to be disappointed with the result but the performance as you say was a good one. We created miles more chances today than we compared to for example in the cup game when we played them. ဒါပေမဲ့ကစားတာကတော့ခင်ဗျားပြောသလိုကောင်းပါဘူး။ဒီနေ့ပွဲကပြီးခဲ့တဲ့ FA ဖလားပွဲမှာတော်တော်ဝိုးတွင်းဝင်ပြီးဖန်တီးနိုင်တာ။သို့တော့ပထမဂိုးကပဲပွဲရဲ့အဖြစ်ဆုံးဖြတ်ပြီးသွားတယ်။သူတို့ပထမဂိုးသွင်းပြီးလိုက်တဲ့အချိန်ကျွန်တော်ကဘောလုံးကိုပို့ပြီးသင်းကစားနိုင်တယ်။ကျွန်တော်လည်းဂိုးသွင်းခွင့်ကိုဖန်တီးနိုင်ခဲ့ပါတယ်။အပိုင်ခွင့်ရေးပြီးပါ။တိုင်ကိုနှစ်ချိန်ထိတယ်။ပြီးတော့အာဆင်နယ်ကူးသမားလည်းကောင်းတယ်။ဘောလုံးပိုင်ဆိုင်မှုရကတော့ကောင်းပါတယ်။ဒါပေမဲ့လည်းပွဲရလတ်မှာတော့သူတို့နိုင်တယ်။သုံးမှတ်ရပါတယ်။ဒီမှာ Chelsea ကလည်း Wolves ကိုတကိုးစီတီးကြသွားပါတယ်။ဒါကြောင့် Tottenham 61မှတ် Arsenal က60 Man U က58မှတ် Chelsea က58မှတ်နဲ့အဆင့်၄အတွင်းကိုဝင်ဖို့အတွက်အကြိမ်နဲ့ဖြစ်နေကြပါတယ်ညာ UEFA ဥရောပဘောလုံးဖွဲ့ချုပ်ကတော့ Premier League Champion Man City အသင်းဟာ Club အသင်းတွေလိုက်နာဆောင်ထမ်းရမယ့် Financial Fair Play လို့ခေါ်တဲ့မနာရေးအသုံးပြုမှုဆိုင်ရာစည်းမျဉ်းစည်းကမ်းတွေကိုချိုးဖောက်နိုင်ဖို့ရှိတယ်ဆိုတဲ့သတင်းတွေနဲ့ပတ်သက်ပြီးတော့စတင်စုံစမ်းနေပြီလို့ပြောလိုက်ပါတယ်။ဒီစုံစမ်းစစ်ဆေးရေးကFB စီမံစီကံချိုးဖောက်တယ်လို့ဆွဆွဲထားရင်လည်းပတ်သက်ပြီးတော့အဓိကလှုပ်ဆောင်သွားမှာဖြစ်တယ်လို့လည်း UEFA ကပြောပါတယ်ဗျာ။ American အမျိုးသမီးအသင်းကတော့ American ဘောလုံးဖွဲ့ချုပ်ကိုတရားစွဲလိုက်ပါပြီ။မျိုးသားနဲ့မျိုးသမီးကြားမှလိန်ခွဲခြားဆက်ဆံမှုတွေရှိတယ်ဆိုတဲ့ဆွဆွဲချက်တွေနဲ့ American ဘောလုံးဖွဲ့ချုပ်ကိုတရားစွဲလိုက်တာဖြစ်ပါတယ်။ဟောမအောင်မြင်ဆုံးအသင်းတွေကတခုလို့ဆိုရမယ့် American အမျိုးသမီးအသင်းဟာကမ္ဘာဖလား၃ကြိမ်နဲ့ Olympic ရွှေစိတ်၄ခုရထားတာဖြစ်ပါတယ်။အခုလိုအောင်မြင်မှုတွေရထားပြီပဲလေနိုင်ငံကပြိုင်ပွဲတွေမှာဘာစုတစ်ခုမှမရထားတဲ့ American အမျိုးသားအသင်းလောက်စုစည်းငွေတွေမရတာကြောင့်ပြီးခဲ့တဲ့နိုင်ငံကအမျိုးသမီးများနေ့မှာတရားစွဲလိုက်တာပါ American အမျိုးသမီးဘောလုံးအသင်းကဒီဘောလုံးသမားအားလုံးတရားလိုလုပ်ပြီးတရားစွဲလိုက်တာကိုသူ့အနေနဲ့ထောက်ခံတယ်လို့လည်း American အမျိုးသမီးအသင်းရဲ့နှီးပြချုပ်Yes, I'm definitely in support of it. I didn't have any conversation. I think that you know the players met and obviously they're driving this. American မျိုးသမီးအသင်းကစားသမားတွေကတရားစွဲတဲ့ကိစ္စကိုကျမအနေနဲ့လုံးဝထောက်ခံပါတယ်။သူတို့နဲ့စကားပြောပြတာတော့မရှိပါဘူး။ကျမထင်တာကတော့ကစားသမားတွေတွေ့ကြပြီးဒါမျိုးလုပ်ဖို့ဆုံးဖြတ်ခဲ့ကြတာပါ။ဒါကြောင့်သူတို့ဘက်ကဒါကိုမကြေညာခင်ကတော့ကျမကိုဖုန်းခေါ်ပါတယ်။ဒါပေမဲ့လည်းအမျိုးသမီးတွေဟာဥစားဥရွက်ပြူတာတိုးတက်အောင်လုပ်တာအပြောင်းလဲတွေဖော်ဆောင်တာစတဲ့လုံနိုင်ကန်နိုင်စွမ်းတွေရှိကြပါတယ်။ဒါတွေကကောင်းတဲ့အချက်တွေပါ2019အမျိုးသမီးကမ္ဘာဖလားဘောလုံးပွဲကိုတော့လာမယ့်ဂျွန်လမှာကျင်းပမှာဖြစ်ပြီးတော့အခုလိုကမ္ဘာဖလားကျင်းပဖို့သုံးလသာလိုတော့အချိန်မှာအမေရိကန်အမျိုးသမီးအသင်းကတရားစွဲလိုက်တာပါ။ပြီးခဲ့တဲ့အောက်တိုဘာလကတော့ FIFA ကမ္ဘာဘောလုံးအဖွဲ့ချုပ်ကဒီနေ့အမျိုးသမီးကမ္ဘာဖလားဘောလုံးပြိုင်ပွဲအတွက်စုစည်းငွေတွေကိုဒေါ်လာတန်း30အထိတိုးပေးထားပြီးတော့ပိုဆွဲတဲ့အသင်းအနေနဲ့လည်းအမေရိကန်ဒေါ်လာ4တန်းရမှာဖြစ်တယ်ဆိုပြီးတော့ကြေညာထားတာဖြစ်ပါတယ်ခင်ဗျာ။ရိုမာအသင်းကတော့ UCBO Di Francesco ကိုနီးပြားဖြစ်ကနေထုတ်ပယ်လိုက်ပါပြီ။ပြီးခဲ့တဲ့သတင်းဘက်က Champions League ဒုတိယဆင့်ရှုံးထွက်ဒုတိယကြော့ပွဲစဉ်မှာ Porto အသင်းကိုရှုံးပြီးပြိုင်ပွဲကနေထွက်လာပြီးတဲ့နောက်နီးပြား Di Francesco ကိုတာဝန်ကနေထုတ်ပယ်လိုက်တာဖြစ်ပါတယ်။ရိုမာအသင်းကတော့အသင်းနဲ့နီးပြား Di Francesco ကိုလမ်းခွဲလိုက်ပြီးဆိုပြီးတော့ Chazabrini ကကြေညာပါတယ်။ရိုမာအသင်းဟာဥရောပ Champions League ဒုတိယဆင့်ရှုံးထွက်ပွဲမှာ Portugal က Porto အသင်းနဲ့တွေ့ပြီးတော့အိမ်ကွင်းမှာ၂ဂိုးတကိုးနဲ့နိုင်ခဲ့ပေမဲ့ဒုတိယကြော့အဝေးကွင်းကစားတဲ့နေရာမှာ၃ဂိုးတကိုးနဲ့ပြန်ပြီးရှုံးတာကြောင့်ပြိုင်ပွဲကနေထွက်ခဲ့ရတာဖြစ်ပါတယ်ခင်ဗျာ။
ရိုမာကဒီဖရန်ချက်စကိုကိုထုတ်ပြီးနောက်တရမှာပဲချယ်ဆီနဲ့လက်စတာနီးပြဟောင်းအီတလီနီးပြကလော်ဒီယိုရေနီယာရီကိုနီးပြဖြစ်နဲ့ခန်းလိုက်ပါတယ်ရေနီယာရီကိုအခုနှစ်ဂျွန်လအကုန်ထိနီးပြဖြစ်ခန်းလိုက်တာဖြစ်တဲ့ဆိုပြီးတော့ရိုမာကတောက်ကြနေမှာချိန်ကြပါတယ်ရေနီယာရီယာရိုမာသင်းကို2009ကနေ2011ခုနှစ်ထိနီးပြဖြစ်နဲ့တာဝန်ယူခဲ့ပြီးတော့2010မှာရိုမာသင်းကို Serie A မှာဒုတိယရအောင်စောင့်ဆောင်ပေးခဲ့ပါတယ်Renieri ha Premier League မှာလည်း Chelsea နဲ့ Leicester City တွေကိုနှိပြလုပ်ခဲ့ပြီးတော့ Leicester City ကို2016ခုနှစ်က Premier League Champion ဖြစ်အောင်ဆက်ဆံပေးနိုင်ခဲ့သူပါပြီးခဲ့တဲ့မာလာတုန်းကတော့သူ့ကို Fulham အသင်းကခေါ်ယူခဲ့ပြီးပြီးခဲ့တဲ့သတင်းပတ်အတွင်းမှာပဲနှိပြဖြစ်ကနေထုတ်ပယ်ခဲ့တာဖြစ်ပါတယ်ခင်ဗျာဘာကနိုင်ငံ Florida ပြည်နယ်မှာကျင်းပတဲ့အာနုပေါင်းမဖိတ်ခေါ်ကောက်တီပြိုင်ပွဲမှာတော့ Italy က Francesco Molinari ကအနိုင်ရပြီးတော့ Champion ဖြစ်သွားပါတယ်Molinari ဟာသူ့ပောင်ရိုက်ချက်တဲ့12ချက်ရှော့ရိုက်ပြီးတော့186ချက်နဲ့လူဆက်တော်တာပါအင်္ဂလိပ်နေ့ကနောက်ဆုံးနေ့ကစားကြတာမှာလဲ Molinari ဟာဘိုဂီတစ်ကျင်းမှမရိုက်ပဲသမတ်ရိုက်ချက်တဲ့8ချက်ရှော့ရိုက်နိုင်ခဲ့ပြီးတော့ဒါဟာသူ့ကစားသမားတန်တန်းနဲ့ရှောက်မှာပတ်တင်အကောင်းဆုံးလုပ်နိုင်ခဲ့တဲ့နေ့ဖြစ်တယ်ဆိုပြီးတော့လဲပြောလိုက်ပါခင်ဗျာရုရှားအာဇာဒမားတွေကိုနိုင်ငံသားပြေးခုန်ပြစ်တိုင်ပွဲတွေကိုဝင်ဝဲမပေးဘဲဆက်လက်တားမြစ်သွားမှာဖြစ်တယ်ဆိုပြီးတော့နိုင်ငံသားပြေးခုန်ပြစ်ဖွဲ့ချုပ် IAF ကကြေညာလိုက်ပါတယ်ရရှားအစားသမားတွေတာမစ်စီအသုံးပြုတဲ့ကိစ္စမှာအစိုးရကဥဆောင်ပါဝင်ပတ်သက်တယ်ဆိုတော့တပ်တွေအထောက်အထားတွေကြောင့် IAF ကရရှားအစားသမားတွေကိုနိုင်ငံကပြေးခုန်ပြစ်ပြိုင်ပွဲကနေ2015ခုနှစ်မှာတာမစ်ခဲ့တာဖြစ်ပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့နောက်ထပ်ဆုံးဖြတ်ချက်မချမချင်းရရှားအစားသမားတွေကိုနိုင်ငံကပြေးခုန်ပြစ်ပြိုင်ပွဲတွေကိုဝင်ဝဲမပေးဘဲတတ်ပြီးတော့တာမစ်သွားမှာဖြစ်တယ်ဆိုပြီးတော့ IAF ကပြောကြားလိုက်ပါတယ်